ဒီတော့ရှုပ်တယ်ဗျမိမျိုးရမယ်လို့မရှိလို့ကိုကကိုပြန်မျိုးတဲတို့ပါလို့သာချပြဗျ ကိုနကခုဗဒမြားမှာဒုက္ခသဘောကြတာလေနည်းနည်းစောင့်ရရင်ကိုစိတ်မရှိတာစောင့်ရအောင်လေမိမမဟုတ်ပဲချီကိုလေကံကျိုးခဲ့လိုက်တာပေါ့ထိုင်ကုန်ဖြစ်မှာလေရေခုံဘဝစီတို့ ညာကြီး DV ကြီးနေချင်းမှာငနေတာကအတန်မပေးပါမပေးဘေးမှလာထိုင်ရတာညာတော့တော့တကလာနေတယ် DV ကြီးမဟုတ်ဘူးဗျာကွဲလို့ရတော့စိတ်နိုင်မယ်ဖြစ်ချင်း လန်တိုင်းညီနေဖြီးဖြီးတာတာလောက်ပါ၏အလုံးစားဝင်တဲ့ customer service တွေ့လေးကျင်နေရဲ့လောက်ပြုတ်သွားစမတ်ကြကြနော်အခုတော့စမတ်မကြပဲဟိုဒီနေကြကုန်ရော ထားတာပေါင်းနေပြီးပါကောင်းလဲညာကောင်းလဲပြစ်သွားစီမဲ့အကွက်မျိုးစုပါတော့အော်စင်းနေတာမဟုတ်ဘူးချော်လဲနေတာအခုဒီမှာတော့အားလုံးကလေကားကြီးပြင်ထားရောက်လာအောင်လေတက်တာတွေဘာကြီးထည့်ခဲ့တယ်လဲသိကြည့်နေတော့ဘီထက်မှာလေ တင်ချာပြမကြောင်းမလာကြောင်းတင်ချာလိုက်ရတော့ခါကျွန်တော်နဲ့တငယ်ချင်းများရဲ့ honest review အမလေးလန်တာဟမ်နေလာငေါ့လန်လာစမ်း ဒီစင်းနဲ့ဒီစင်းလက်စရာလားမလောက်တောင်းလောက်ကြိုက်ပြင်မယ်ညိုမရတမားလေးရှိတယ်နောက်တစ်ကောင်ညိုရေးစေးတုတ်ပြင်မယ်ဟဲ့ရေးစက်ချလို့ပြီးပါပြီတရားနာလို့ပြီးပါပြီမလွဲကောင်းတာလေးလွဲတော့မလို့ တဲတဲ့ကားစီတန်ကြီးကြီးပါပြီဗျာနောက်တစ်ခါဒီလန်နဲ့အင်ဝေရမယ်ပြို့မိမလာလို့ရေးပြန့်ရင်ဆက်ပြတဲ့တုန်းနဲ့အင်ရှိထွက်ရက်နေရုံပဲထရန်စဖော်မာကကားတွေနေမဟုတ်ပင်အင်ဗာရှိနေပါထွက်ကုန်ပြီဗျာ ဒီလိုနဲ့ပဲကျွန်တော်တို့ကအကောင့်တိုင်းပြင်မဖြစ်တော့မှကိုသိရတဲ့ရေနာနာနဲ့ထိုင်ကြည့်ခဲ့ကြရပါလိမ့်။အနာကရဲ့ဘောလုံးကျယ်ပွင့်ကလေးတွေကျယ်ပွင့်မဖြစ်ခင်မီးပွင့်တော့မယ်အရေးကြုံကြိုက်နေပါပြီ။
မွေးထားမိတာခွေးလောက်ဝက်လာကိုယ်တိုင်တော့မသေးခွဲတော့ဘူးဗျာဝင်းနဲ့ပတ်သက်တဲ့သင်ခန်းစာဖုံဖုံစူပါတော့ပရိုက်တာဆိုတာဒီလိုမျိုးပေါ့ဗျာပုံရိုက်ပြီးလိုင်းပေါ်ဒီမှာပရိုက်တာသမားဖြစ်တာတော့ဘယ်ဟုတ်ပါမလဲညီပင်ညီပင်နောက်မှရောက်လာပြီးဖျက်မခုံးနဲ့ဒီဗီဒီယိုမြင်မိခဲ့တာကျွန်တော်လည်းအင်ကချမ်းပြေငုံငုံကြည့်မိတော့တာပဲရေးကြည့်တော့လေပစင်းသေးပေါက်တော့ရေးလေးနဲ့ဒါမျိုးဖြစ်မှာတော့ကြောက်တယ်လို့ဘာလို့ပေါ့ဗျာเอซีนี่ตัวเลยชิก้าไตก้าเปลี่ยนโบก้าเปลี่ยนเสียซีโป้ไล่ตาเวจ้าจอกโลရှင်จีโกရှင်จีจ้าแต่ซู้ตัวเลยแกมบอมีลองเนี่ยเองก็တော့ชิงนี่ไม่ตีอูลาแก้ไม่มีตัดตัดพวกก็တော့ตะอุลงซี้ยงเต็นได้ยาบาบีအတန်ပါရမီအားကောင်းနေတော့အတန်ကြားတာနဲ့မဖဲဝါရဲ့ညီမတဝမ်းခွဲလို့တော့ထင်ကြီးပြေးခံရတာပါဘာလဲတော့ပေမဲ့တိုင်းဖြစ်ရင်ဝင်ခွင့်ကျင်တဲ့ဗီဇာလေးတော့ပါလာသေးတယ်။ရေချောမြေချောလိုက်တယ်ပြောရမှာပါ။ကိုပိုင်ရှင်ကရွှေရောင်ဂျိုကြီးတဝီဝီနဲ့ ਉਹ တီးတဟားနဲ့ပြောနေလို့ဟုတ်လာပြီမထင်နဲ့။ဒါမျိုးအကျေခံရရင်လည်းတော့ပါပြီ။ညီးမရဘူး။ပြန်ပြင်းလက်မပါနေလို့အင်းကမိမတွေကတတိပေးထားလီတော့ပါလို့ရတာပါရတာပါလက်ကလေးစမ်းဘယ်တော့အမခန်းချောင်းမြင်တွေ့ရတော့မှာပါပဲဖြူစားလိုက်ကြပါဦးကြောင်တဲ့ခွေးပေါ်ကွာချချက်ကိုတွေးကြရမလားတကယ်တော့ကားကားတီးတီးဖြစ်နေတယ်ဆိုတော့မချစ်တယ်လို့မဟုတ်ပါဘူးချစ်တယ်လို့ကကိုမဟုတ်လို့ပ
ကဲအားလုံးပဲဒီ brother အတွက်ရေစက်ချအမျှဝေလေးတံပြန်ယူပေးလိုက်ကြပါဦး တရက်တွဲလက်ကောက်တွင်ပိုင်ဆိုင်လေးကိုပြပေးခြင်းပါတယ်ပထမဦးဆုံးဗီဒီယိုထဲကတိုင်းဆင့်ဆင့်လို့ပါ step by step ပြီးသွားရင်တော့ဂုဏ်ယူပါရခင်ဗျာမကြခင်ချိန်တုန်းမှာစတီလက်ကောက်အသစ်ချွတ်ချွတ်လေးစုခွင့်ရရှိသွားပါပြီလောဘဆိုတာဘယ်မှမှမကြည့်တင်ပါဘူးပြည်တဲ့ပိုတောင်းမိတဲ့ခါမှာအခုလိုနာကျင်ရတတ်ပါလေမချေပိုးပြောင်းတယောက်တည်းဖြည့်တက်ရတယ်လို့အတေတူပြောင်းသွားရင်တယောက်တည်းနေတက်ရပါလေကဲဒီနေ့သင်ခန်းစာကတလောက်ပါပြီအဆုံးထိလိုက်ပါကြေကွဲပေးတဲ့အတွက်ကျေးဇူးတင်ပါတယ်